Kababan Chingwi, American Dollar, Tante Yapin, Eauri Mion Basso Simen, Kangwemu, Nane Simen Gingu, Simen Gindo Nita Kala, Nathan Sanga, Nathan Sachau Ma, Nathan Sakun, Nathan Sachi Kuni, a man saw စင်းစစ်ချုပ်စင်္ကန်နာဘော်တွင်ကော်မတီကတုံးသက်အကြံပြုခြင်း၌တဘာဝပအောင်ခြင်းမိုးလေဝသားနှင့်စလားပေရာသတင်းချက်လက်များအချိန်မီရရှိနိုင်ရွဲ့အမျိုးသားအဆင့်ယင်းဤမြို့နယ်မှုဖြစ်အစောက်အဦးလူဆွမ်းအားယင်းမြင့်နှင့်ဤပညာများဖြစ်ဆွတည်ဆောက်ခြင်းအရေးကြီးလောကမှာမိမိရင်းနေများတည်ဆောက်ခြင်းတို့ကိုလောကဆောင်၌ယင်းရှိပဲတိုးမဲ့ချင်းဝေကိုအပြည့်အဝအတုံးမချနိုင်သည့်အပြင် ဝန်ဆောင်ရမြသာပြီးနေရာချင်းမှာမဖြစ်တင်ပါသဖြင့်ဌာနမှ၄နှစ်ထားခရုပြုဆောင်ရန်လိုအပ်ကြောင်းအကြံပြုခဲ့ရ။ယခုနှစ်တွင်လည်းအဆိုပါလုပ်ငန်းများကိုဆောင်ရွက်နိုင်ခြင်းမရှိသေးဘဲဝန်ဆောင်ရမြကိုနိုင်ငံတော်ကဏ္ဍမူမှဆက်လက်ကြကန်သုံးဆွဲနေရကြောင်းတွေ့ရှိရသဖြင့်ကျန်ရှိနေသောချင်းဝီသုံးဆွဲဝင်ပမာဏ90%ကိုလေးရာခိုင်နှုန်းကိုကျန်ရှိသောစီမံရေးကာလနှစ်နှစ်အတွင်းထိရောက်စွာ